she okay. အော်တိုဝါလာ29ရက်နေ့ဒီကနေ့ည၈ :00 နာရီအချိန်မှာကျန်းမာရေးအာဆာဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့ COVID-19 အတူပြလူနာစင်အသည့်တွေနဲ့ COVID-19 နဲ့ပတ်သက်လို့ရရှိထားတဲ့တွင်တွေကိုစူးစူးပြီးတော့တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ဒီနေ့ည၈ :00 နာရီအချိန်မှာဆိုလို့ရှိရင်တော့ကျန်းမာရေးအာဆာဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရအတူပြလူနာအသည့်ဆုစုပေါင်းကတော့1331တယောက်တွဲရှိခဲ့လို့ထုတ်ပြန်ကြေညာထားခဲ့ပါတယ်။ညမှာတည်ဆုံးသွားတဲ့လူနာဆုစုပေါင်းကတော့28ယောက်ရှိပါတယ်။ ဒီကနေ့မှဆေးရုံစင်သွားတဲ့လူနာစုစုပေါင်းကတော့1391ယောက်ရှိပြီးတော့ဒီအတီပြုလူနာ1331ယောက်ကတော့ဓာတ်ခွဲနမူနာစုစုပေါင်း1425ခုကိုစစ်ဆေးခဲ့တဲ့နေရာမှာတွေ့ရှိခဲ့တာဖြစ်ပါတယ်။နောက်ထပ်ဆက်ပြီးတော့လေမြန်မာနိုင်ငံ COVID-19 ကူးစက်မှုကာလ9လကျော်ကာလအတွင်းမှာ ဒီတွစ်ရှိထားတဲ့အတီးပြူလနာသုစုပေါင်းကိုလည်းပြောပြပေးချင်ပါသေးတယ်။ဒီခုနကကြော်ကားအတွင်းမှာဆိုရင်တော့မြန်မာနိုင်ငံတွင်းမှာအတီးပြူလနာသုစုပေါင်းကတော့9400ကျော်ရှိလာခဲ့ဖြစ်ပါတယ်။မြန်မာနိုင်ငံတွင်းမှာဆိုလို့ရှိရင်တော့ COVID-19 အတီးပြူလနာက9000ကျော်သွားခဲ့ပါပြီ။ သေးဆုံးသွားတဲ့လ una စုစုပေါင်းကတော့1169ရောက်ရှိပါရစေ။စေယူမှာကုသနေရတဲ့လ una ကတော့1916ရောက်ကြမ်းရှိနေပြီးတော့ရောဂါပိုးပျောက်ကင်းသက်သာသွားတဲ့သူကတော့308ခန်းရောက်ရှိလာခဲ့ပြီးဖြစ်ပါတယ်။နောက်ထပ်ထပ်ပြောလဲမြန်မာနိုင်ငံကမှ COVID-19 အတီးပြလ una အများဆုံးတွေ့ထားရတဲ့ဒိုင်းဒေသကြီးနဲ့ပြည်နယ်တွေကိုပြောပြပေးချင်ပါသေးတယ်။ မြန်မာနိုင်ငံတွေမှာတော့ covid-19 အတီးပြူလနာအများဆုံးတွေ့ရရတာကတော့ရန်ကုန်တိုင်းဒေသကြီးပဲဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးဟာဆိုရင်အတီးပြူလနာစုစုပေါင်း3860အထိရှိလာခဲ့ပါပြီဒုတိယအများဆုံးကတော့ရခိုင်ပြည်နယ်ပါရခိုင်ပြည်နယ်မှာဆိုရင်အတီးပြူလနာ2800ကျော်ရှိပါတယ်တတိယအများဆုံးကတော့ပဲခူးတိုင်းဒေသကြီးဖြစ်ပြီးတော့ပဲခူးတိုင်းကတော့အတီးပြူလနာ2523ယောက်မန္တလေးတိုင်းကတော့အတီးပြူလနာ1904ယောက်ရှိနေတဲ့အခြေအနေဖြစ်ပါ နေ poor, so, well, to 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 ာက်ထပ်ဆက်ပြီးတော့လေတည်ဆုံသွားတဲ့လူနာတွေရဲ့ယာကန်တော့ကိုပြောပြပေးချင်ပါသေးမြန်မာနိုင်ငံအနှံ့မှာဆိုရင်တော့အတီပြူလူနာက9000ကျော်ရှိလာခဲ့ပါပြီအဲ့ဒီထဲကတည်ဆုံသွားတဲ့လူနာစုစုပေါင်းက1196ယောက်ရှိတဲ့အတွက်ယာကန်တော့အတွင်နေဆိုရင်တော့1304ယာကန်တော့ကတည်ဆုံသွားတဲ့လူနာတွေဖြစ်ပါလာနောက်ထပ်ထပ်ပြီးတော့ပြောပြပေးချင်တာကတော့ COVID-19 နဲ့ပတ်သက်လို့ရရှိထားတဲ့သတင်းတွေကိုပြောပြပေးချင်ပါသေးပထမဆုံးပြောပြချင်တဲ့သတင်းကတော့ တိုင်းနဲ့ပြည်နယ်သုံးခုကချင်းွေပြန်ဆက်ကာလာတွေရွှေ့ဆိုင်ပြေးလိုက်တဲ့ဆိုရတဲ့သတင်းပဲဖြစ်ပါတယ်။ဒါရော Covid-19 ကူးစက်မှုတွေအများဆုံးရှိခဲ့တဲ့တိုင်းနဲ့ပြည်နယ်သုံးခုကိုဒီဒီတိုင်းနဲ့ပြည်နယ်သုံးခုကပေါ့နော်ဒီချင်းွေအသေးစားချင်းွေတွေနေထိုင်တဲ့သူတွေကိုဒီချင်းွေပြန်ဆက်ကာလာကိုလျှော့ချပြေးလိုက်တာဖြစ်ပါတယ်။အဲဒီတိုင်းနဲ့ပြည်နယ်တွေကတော့ရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့ဒါရခိုင်ပြည်နယ်တို့ဖြစ်ပါတယ်။ ဒီတိုင်းသားကြီးနှစ်ခုနဲ့ဒီပြည်နယ်တစ်ခုကဒီအသေးစားချင်းငွေတွေယူထားတဲ့ໂຕတွေအနေနဲ့ဒီအတိုးအရင်းပြန်ဆက်ကာလကိုပေါ့နော်ဒါရွှေဆိုင်ပြည်တာဖြစ်ပြီးတော့ရွှေဆိုင်ပြည်တာကတော့ဒါနိုဝင်ဘာလနဲ့ဒီဇင်ဘာလမှာပြန်ဆက်ရမယ်ဒီချင်းငွေပမာဏကိုဒါလာမယ်ပေါ့နော်2020နှစ်တစ်ခုနဲ့ဧပြီလအထိဒါရွှေဆိုင်ပေးလိုက်တာဖြစ်ပါတယ်အဲ့လိုမျိုးချင်းငွေပြန်ဆက်တဲ့ဒီကာလပေါ့နော်ဒီနှလားဇာကိုရွှေဆိုင်ပေးလိုက်တဲ့အတွတ်ဒီချင်းငွေဒါအသေးစား ချင်းွေလုပ်ငန်းတွေကိုလည်းဒါနိုင်ငံတော်အစိုးရအနေနဲ့ချင်းွေပြန်ပြီးတော့ထုတ်ပေးသွားမှာဖြစ်ပါတယ်။ဒီချင်းွေကိုပေါ့နော်ဒီလုပ်ငန်းတွေကိုပြန်ပြီးတော့ထုတ်ပေးမဲ့ကာလကတော့ဒါတစ်နှစ်စာချင်းွေဖြစ်ပြီးတော့ဆိုင်းငံ့ကာလကတော့6လဆိုင်းငံ့ပေးထားမှာဖြစ်တယ်ဆိုတော့လည်းသိရပါရှင်။နောက်ပြီးတော့ဒီအသေးစားချင်းွေလုပ်ငန်းတွေကိုဝန်ကြီးဌာနအနေနဲ့ပြန်ပြီးတော့ချင်းွေထုတ်ပေးမဲ့အချိန်တွေကိုတော့ဒါအသေးစိတ်တွေကိုတော့ဆက်လက်ပြီးတော့ဒါထုတ်ပြန်ပေးမှာဆိုတော့လည်းသိရပါတယ်။ ဟုတ်ကဲ့ပါနောက်ထပ်သတင်းတစ်ပုဒ်ကတော့အောက်တိုဘာ28ရက်နေ့အတ္တီပြလူနာတွေမှာရန်ကုန်က1068ဦးအထိပါဝင်တယ်ဆိုတဲ့သတင်းကိုပြောပြပေးရှင်ပါတယ်။အားလုံးသိကြတဲ့အချိန်မှာပဲရန်ကုန်တိုင်းဒေသကြီးဟာဆိုလို့ရှင်တော့ကိုဗစ်19ကူးစက်ပြောင်းမှမှုအခြေအနေကအများဆုံးရှိနေပြီးတော့အတ္တီပြလူနာတွေလည်းအများဆုံးတွေ့နေရတဲ့ဒေသကြီးဖြစ်ပါတယ်။ ဒီမှာဆိုလို့ရှိရင်ဗောနော်ရန်ကုန်တိုင်းဒေသကြီးမှာဆိုရင်အတီးပြည်လူနာကဒါအော်တိုဘားလ28ရဲ့နေ့မှာဆိုလို့ရှိရင်တော့ဒါအတီးပြည်လူနာစုစုပေါင်း1406ရောက်ရှိလို့ထုတ်ပြန်ကြညာထားရပါတယ်။ဒီ1406ရောက်ကအသေးစိတ်အချက်အလက်တွေဗောနော်ဒီလ ුණ ာရဲ့ဒါနေထိုင်တဲ့မြို့နယ်အသေးစိတ်အချက်အလက်တွေကဒီကနေ့ညနေပိုင်းမှာထွက်ရှိလာတာဖြစ်တဲ့အတော့အဲ့ဒီအချိန်ဒီမှာဆိုလို့ရှိရင်တော့ရန်ကုန်တိုင်းဒေသကြီးကအတီးပြည်လူနာစုစုပေါင်း1068ရောက်ထိအများဆုံးပေါင်းရတာဖြစ်ပါတယ်။ဒီ1068ရောက်မှာဆိုလို့ရှိရင်တော့ဒါ ရန်ကုန်တိုင်းမှာပေါ့နော်ဒါမြို့နယ်ပေါင်း52မြို့နယ်မှာနေထိုင်တဲ့သူတွေဖြစ်တဲ့ဆိုလို့လည်းသိရပါတယ်။ရန်ကုန်တိုင်းဒေသကြီးဟာဆိုလို့ရှိရင်တော့ COVID-19 ကူးစက်ပြောင်းမမှုအများဆုံးရှိနေတဲ့တိုင်းဒေသကြီးဖြစ်တဲ့အတွက်မြန်မာနိုင်ငံလုံးရဲ့အတီပြလူနာစုပေါင်း88ရာဂိုင်းလုံးကရန်ကုန်တိုင်းဒေသကြီးကပဲဖြစ်ပါတယ်။နောက်ထပ်သတင်းတပုတ်လည်းပြောပြပေးချင်ပါသေးတယ်။ဒါကတော့မကွေးတိုင်းအတွက်ရနီစီပါဆေးအလုံး400ပေးပို့လိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ JRNCBA အလုံး၄၀၀ကတော့ဒီမကွေးတိုင်းဒေသကြီးကိုဒီနေ့အော်တိုဘာလ29ရက်နေ့ညနေပိုင်းမှာရောက်ရှိလာတာဖြစ်ပါတယ် JRNCBA စိတ်အလုံး၄၀၀ကိုတော့မကွေးတိုင်းဒေသကြီးရဲ့ဒါကုရင်၄၀၀အထက်ရှိတဲ့စေယုံတွေမှာဖြန့်ဝေပေးမယ်ဆိုပြီးတော့သสารရကျမ်းပိုင်းနဲ့အားဆောင်ညိစံတာတောင်းဖို့ရှိသူကပြောဆိုထားပါဗျာ ဒီမကွေးတိုင်းမှာဆိုလို့ရှိရင်မကွေးပြည်သူစေယုံရှိတယ်။နောက်ပြီးတော့တင် जा ရေးစေယုံရှိတယ်။မင်းဘူးပြည်သူစေယုံ၊ပခုတ်ကူပြည်သူစေယုံတွေကိုဒီ RNDC ပါစိတ်အလုံး၄၀၀ကိုဖြန့်ဝေပေးမယ်ဆိုပြီးတော့သိရပါတယ်။ဒီ RNDC ပါစိတ်၄၀၀ဆိုလို့ရှိရင်တော့လूနာတအူးကို၆လုံးအုံအသုံးပြုရတာဖြစ်ပြီးတော့ပထမဆုံးတစ်ရက်မှာပဲဒီထိုးစေးကတော့ဒါနှလုံးထိုးပေးရတဲ့အခြေအနေမျိုးရှိပါတယ်။နောက်ထပ်ရက်တွေမှာတော့တစ်လုံးတစ်လုံးစီထိုးရတဲ့အခြေအနေမျိုးရှိတယ်။ဆိုပြီးတော့ဒါသက်ဆိုင်ရာတာဝန်ရှိသူတွေလည်းပြောကြားထားပါတယ်။ဒီ RNDC ပါစိတ်ဟာ ဒီယောဂအရင်ပြင်းထန်တဲ့သူတွေမှာလည်းဒါဒါစအနိသင်ပြတာနည်းတလို့မျိုးယောဂအရင်မပြင်းတဲ့သူတွေမှာအသုံးပြုလို့ရခြင်းလည်းစေအနိသင်ပြတာနည်းတယ်ဆိုပြောလဲကျမ်းစာကြီးနဲ့အားသာဝင့်ချင်တာဌာနတာဝန်ရှိသူတွေကဒါလေ့လာတွေ့ရှိချက်တွေရပြောကြားတာရှိပါတယ် ဟုတ okay, so so ်က is ဲ no ့နောက်ထပ်ဆက်ပြီးတော့လဲအာဆီယံနိုင်ငံတွေရဲ့ COVID-19 ကူးစက်ပြင်းမာမှုတွေကိုပြောပြပေးချင်ပါသေးတယ်။အာဆီယံနိုင်ငံတွေမှာဆိုလို့ရှိရင်တော့ COVID-19 ကူးစက်ပြင်းမာမှုအမြင့်ဆုံးနိုင်ငံကတော့ဒါအင်ဒိုနီးရှားနိုင်ငံပဲဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံမှာအတီပြုလူနာစုစုပေါင်းက၄သိန်းကျော်တိရှိလာခဲ့ပြီးတော့ဒီကနေ့မှာအသစ်ထပ်တိုးလာတဲ့အတီပြုလူနာစုစုပေါင်းကတော့၃,၅၀၀ကျော်ရှိပါသေးတယ်။အဲဒီထဲမှာတေဆုံသွားတဲ့လူနာစုစုပေါင်းကတော့၁၃,၈၉၁တယောက်ရှိပါသေးတယ်။တေဆုံသူတွေအတွက်ကတော့၈၆ယောက်ရှိနေတဲ့အခြေအနေဖြစ်ပါသေးတယ်။ ဒုတိယအများဆုံးကတော့ဒါဖိလစ်ပိုင်နိုင်ငံမှာဖိလစ်ပိုင်နိုင်ငံမှာဆိုရင်အတီပြုလနာက3.9ထောင်းကြော်ရှိပြီးတော့အတီပြုလနာအစ်တစ်ထပ်တိုးလာတာကတော့1,861ရောက်ရှိပါတယ်။တည်ဆုံသူစုစုပေါင်းကတော့1,148ရောက်ရှိပြီးတော့တည်ဆုံသူအစ်ကတော့33ရောက်ထပ်ပြီးတော့ဒေါ်လာပါတယ်။တတိယအများဆုံးကတော့စင်ကာပူနိုင်ငံဖြစ်ပြီးတော့စင်ကာပူနိုင်ငံမှာအတီပြုလနာ9,000ထောင်းကြော်ရှိပါတယ်။အစ်တစ်ထပ်တိုးလာတဲ့အတီပြုလနာကတော့9ရောက်ပွဲရှိပြီးတော့တည်ဆုံသူကတော့28ရောက်ပွဲရှိနေတဲ့အခြေအနေဖြစ်ပါတယ်။ လိုအပ်အများဆုံးကတော့ကျွန်မတို့ရဲ့မြန်မာနိုင်ငံဖြစ်ပြီးတော့မြန်မာနိုင်ငံမှာဆိုရင်အတည်ပြုလနာက9000ကြော်ထိပ်ရှိလာပါပြီဒီကနေ့မှာအစ်ထက်တိုးလာတဲ့အတည်ပြုလနာကတော့ data 1331ရောက်ရှိပါတယ်တည်ဆုံသူစုစုပေါင်းကတော့1169ရောက်ရှိပြီးတော့ဒီကနေ့မှာတည်ဆုံသူကတော့28ရောက်ရှိနေတဲ့အခြေအနေဖြစ်ပါတယ် ဒီအာဆီယံနိုင်ငံတွေမှာဆိုရင်ဒီတတီပြူနာအ ਨੇ ဆုံးတွေ့ထားရတဲ့နိုင်ငံကတော့လာအိုနိုင်ငံပဲဖြစ်ပါတယ်။လာအိုနိုင်ငံဆိုရင်အတီပြူနာ24ယောက်ပဲရှိပြီးတော့အခုထက်က22ယောက်ကတော့ရောဂါပိုးပြန့်လဲတက်ရင်းတတ်တာသွားပြီဖြစ်ပါတယ်။တေဆုံမှုကတော့တယောက်မှမရှိတဲ့အခြေအနေဖြစ်ပါတယ်ရှင်။နောက်ထပ်ဆက်လက်ပြီးတော့လေဒီအာဆီယံနိုင်ငံတွေရဲ့တေဆုံမှုနိုင်ငံငုံကိုပြောပြပေးရှင်ပါတယ်။ ထီအာရှနိုင်ငံရဲ့တည်ဆဲမှုယာကန်နှုံးမှာဆိုလို့ရှိရင်အင်ဒိုနီးရှားနိုင်ငံကတည်ဆဲမှုယာကန်နှုံးအမြင့်ဆုံးဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံရဲ့တည်ဆဲမှုယာကန်နှုံးကတော့304ယာကန်နှုံးရှိပြီးတော့ဗီယက်နမ်နိုင်ငံကတော့300ယာကန်နှုံးရှိပါတယ်။မြန်မာနိုင်ငံကတော့104ယာကန်နှုံး၊ဘ루နိုင်းကတော့100ယာကန်နှုံးရှိပြီးတော့ဖိလစ်ပိုင်နိုင်ငံကတော့106ယာကန်နှုံး၊ထိုင်းကတော့106ယာကန်နှုံး၊နောက်ပြီးမလေးရှားကတော့100ယာကန်နှုံးရှိပြီးတော့စင်ကာပူနိုင်ငံကတော့301ယာကန်နှုံးပဲရှိနေတဲ့အခြေအနေဖြစ်ပါတယ်။ ဒီနိုင်ငံတွေမှာဆိုလို့ရှိရင်တော့ဒီအာဆီယံနိုင်ငံတွေမှာဆိုရင်သေဆုံးမှုနုံလုံးဝမရှိရတဲ့နိုင်ငံကတော့ကမ်ဘောဒီးယားနိုင်ငံနဲ့လာအိုနိုင်ငံဖြစ်ပါတယ်။နောက်ထပ်ဆက်ပြီးတော့ပြောပြပေးနေတာကတော့ကမ္ဘာမှာ COVID-19 ကူးစက်ပြန်မမှုခြေတွေကိုပြောပြပေးနေပါတယ်။ကမ္ဘာမှာဆိုလို့ရှိရင်တော့ COVID-19 ကူးစက်ကံလူနာစုစုပေါင်းက54တန်းကြော်အထိရှိလာခဲ့ပါ ಬಿ ။အဲ့ဒီကသေဆုံးသွားတဲ့လူနာစုစုပေါင်းကတော့130ကြော်အထိရှိပြီးတော့ကြောက်ကင်းတတ်တာွားတဲ့လူနာစုစုပေါင်းကတော့32တန်းကြော်အထိဓာရှိနေတဲ့အခြေအနေဖြစ်ပါတယ်။ ဒီခ <cin> ြေခြေကိုကြည့်မယ်ဆိုလို့ရှိရင်တော့ကမ္ဘာမှာဆိုလို့ရှိရင် COVID-19 ကူးစက်ပြမ္မမှုဟာမြင့်တက်နေတဲ့အခြေအနေပါမြန်မာမှာဆိုလို့ရှိရင်လည်း COVID-19 ကူးစက်ပြမ္မမှုဟာမြင့်တက်နေတဲ့အခြေအနေလို့ပြောလို့ရပါတယ်ဒါကြောင့်မလို့မြန်မာနိုင်ငံမှာဆိုလို့ရှိရင်ဒီ COVID-19 ကူးစက်ပြမ္မမှုတွေအခုရက်ပို့ပြီးတော့မမြင့်တက်စီဖို့အတွက်ဆိုရင်တော့ခြေတွေအနေနဲ့စက်ပိုင်းနဲ့အားဆောင်ဝန်ကြီးဌာနကထုတ်ပြန်ထားတဲ့ COVID-19 အစည်းကဏ္ဍကိုအတိအကျလိုင်းလာကြဖို့လိုအပ်ပါတယ်ရှင်ဒီမှာကတော့တင်းတင်းစောပါ Редактор субтитров А.Семкин Корректор А.Егорова